အားလုံးပဲမင်္ဂလာပါရှင်မိုးလေး Oreo ဘော YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မိုးလေးအခုတင်ဆက်ပေးမယ့်ကာတွန်းပုံမြင်လေးကတော့ခွေးကလေးဘုံဘုံဆိုတဲ့ကာတွန်းပုံမြင်လေးပဲဖြစ်ပါတယ်ရှင်ပုံမြင်လေးကိုမတင်ဆက်ခင်မိုးလေးရဲ့ Oreo ဘော YouTube Channel လေးကို Like and Subscribe လေးနှိပ်ပေးတော့ကြပါအောင်ရှင်ကျေးဇူးများတင်ပါတယ်ရှင်မအေးနဲ့မထွေးတို့ညီမနှစ်ယောက်သည်နေ့စဉ်မျိုးတက်၍ဟင်းသီးဟင်းရဲ့ရောင်းသောဈေးတယ်လေးများဖြစ်ကြသည်တနေ့ဟဲခွေးလေးတကောင်လဲနေပါလားသွေးတွေလည်းရွှဲလို့တနာပါတယ်မမရဲ့အိမ်ခေါ်ပြီးဆေးကုပေးရအောင်ကောင်းတာပေါ့ခွေးလေးတကိုယ်လုံးဒဏ်ရာပလက်ဘွားနှင့်သွေးတွေပေးနေသည်ခွေးချင်းဝိုင်းကြိုက်လို့ဖြစ်မယ်မတီကောင်းမပြောက်ကောင်းဟဲခွေးလေးဤဒဏ်ရာများကိုရေဆေးစဉ်အော်ဟစ်ညီးတွားနေသည်ဒဏ်ရာကိုဆေးထည့်ပြီးပတ်တီးစီးပေးရမယ်မယုံနဲ့ကွာတရက်လောက်ကြာသောအခါအနာများတက်တာသွားပြီးလှပသောခွေးလေးတစ်ကောင်ဖြစ်လာ၏သူ့ကိုဈေးခေါ်ခဲ့ရမလားမမအေးခေါ်ခဲ့မယ်ဟိုတလောကလမ်းမှာလဲနေတဲ့ခွေးလေးမဟုတ်လားလှလိုက်တာဟဲချစ်စရာလေးဆေးကုပေးထားတာလीဟဲ့ငွေခင်ခွေးလေးကိုတွေးကြရတွေမကျွေးနဲ့နော်ဝက်ဥเจ้าမှာအေးအိမ်ပြန်ရောက်တော့မမကြီးဘုံဘုံလေးအန်နေတယ်ဒီတဲကကျွေးတာတွေစားပြီးယောဂရနေပြီဒီနေ့မင်းဈေးမလိုက်နဲ့တော့အိမ်မှာပဲနေခဲ့အိတ်နေနော်နားလိုက်အောင်မယ်မြမနှစ်ယောက်ထွက်သွားချိန်နဲ့ဘုံဘုံလေးအိမ်မောကျနေပြီပြီးရင်ပြောထွက်မယ်ဟေးဟော့တော့မမကြီးဒီမှာလာကြည့်အောင်ဖျားစွန်းတော်ခွက်တွေမှောက်နေတယ်ဘုံဘုံနင်တော်တော်ဆိုးပါလားမရိုက်ပါနဲ့မမရဲ့ညီမလေးဆုံးမပါမယ်နော်ငါရင်ဒေါသထွက်ရင်အိမ်မှာမထားတော့ဘူးမောင်းထုတ်ပြစ်မယ်ငါလည်းဘာမှမလုပ်ဖဲနဲ့ဒုက္ခပါပဲအိမ်မှာကောင်းကောင်းအိတ်နေနော်ပစ္စည်းတွေရှောက်မဖွားနဲ့ဒီနေ့တတိထားမှာဟဲ့ဘာတန်ပါလိမ့်အိတ်ခဲနဲ့ကလာတာပဲလက်ဆက်သက်တော့ဒီကောင်တရခံမဲတွေ့ပြီကွမိပြီကွမကြီးမြင်မြန်လာကြည့်ပါဦးဘိုးဘွန်းနဲ့မြောက်ကိုက်နေကြပြီမြောက်စုံမြောက်နာဒီမှာလာတောင်းညမ်းနေတာကိုကဲဟဲရိုက်နာနာရိုက်ဘုံဘုံမလွတ်နဲ့နောက်တစ်ခါပြန်လာကြည့်အမဲဖြက်ပြစ်မယ်ဘုံဘုံကိုတောင်းပန်ပါတယ်ကွယ်မမတို့မှားသွားတာခွင့်လွတ်နော်သဘောပေါက်ရင်ရပါတယ်အဟိကျွန်တော်တာဝန်ကြည့်ပြီအားလုံးကိုကျေးဇူးများတင်ပါတယ်ရှင်ကျမအခုတင်ဆက်ပေးခဲ့တဲ့ခွေးကလေးဘုံဘုံဆိုတဲ့ကာတွန်းရုပ်ပြလေးကိုအဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်နောက်လာမယ့်ကာတွန်းပုံမြင်လေးတွေကြည့်ကြည့်ရင်လည်းမွန်လေး Oreo ဘော YouTube Channel လေးကို Like and Subscribe လေးနှိပ်ပြီးသွားကြပါအောင်ရှင်ကျေးဇူးများတင်ပါတယ်ရှင်